ကိုင်းတရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုရောမြတ်ကြီးရဲ့လူဆန္ဒတွေတည်ပြီးဖျားထားတော်မူခဲ့တဲ့သမကန္တာတွေကိုဆရာလုံပြီးတော့မိမိကိုယ်တော်တိုင်ခန္ဓာရှိဉာဏ်သိနေကဲ့ကြည်အောင်ကျင့်ကြံကြိုးကုပ်အာထုံနိုင်ဖို့ရန်အတွက်ဟောဘုံညိုပြတ်ဆိုဆုံးမသွားတော်မူခဲ့တဲ့ကျေးဇူးတော်ရှင်ကမာပန္နိတမုဂ္ဂုဆရာတော်ဘုရားကြီးရဲ့ဉာဏ်တော်အားဥဒိမဉာဏ်တော်အားဥဒိမပန်ပြီးတော့ဆရာတော်ဘုရားကြီးရဲ့ဥပန္နိတရားတိုင်ခန္ဓာဉာဏ်ရောက်သဘောပေါက်အောင်ပရိစ္ဆသမုပ္ပတစ္ဆာတရားများဖြင့်ဉာဏ်မိတဲ့၍ကျေးဇူးပြုပေးမှဖြစ်တယ်ဒီကနေ့သာသနာတော်နှစ်ကောဇာတက်ကြတဲ့1385ခုနှစ်တပေါင်လကွယ်နှစ်ကရတကြတဲ့2014ခုနှစ်မတ်လ30ရက်နေ့ရန်ကုန်တိုင်းဒေသကြီးဗန်းမြို့နယ်နမ်မောက်လအမှတ်82မိုးကဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအပွဲချုပ်ကြီးမှဆင်ကျင်းပါလေရှိတဲ့ဝါဘစေတရားစကံပွဲကြီးရဲ့ဒီကနေ့စေရမြောက်ပါဏိတဲ့တို့အောင်ပွဲနေ့ပြောပါတဲ့တို့မနေ့ကလည်းပြောခဲ့ပြီနော်အောင်ပွဲနေ့တဲ့ဘာဒီအောင်ခဲ့ကြတာဒါနအောင်ပွဲအေအောင်ပွဲပန်နဲ့ပွဲရတယ်လေပြန်ပြောသားပါအောင်ဒါနာအောင်ပွဲသီလအောင်ပွဲသီလအောင်ပွဲသီလအောင်ပွဲအပြောကတော့ဒါနာအောင်ပွဲသီလအောင်ပွဲသမထအောင်ပွဲဝိပဿနာအောင်ပွဲမပြောဘူးလားမန္တကြီးကတော့တခြားလားကိလေသာအောင်ပွဲလားဘာကိုအောင်မြောင်လို့ရမှာတော့ကိလေသာကဘယ်နှပါ10ပါကိလေသာဘယ်နှပါလဲအဲဒီကိလေသာ10ပါဒီဥသောမိမိတို့ရံသူကိုအနိုင်မတက်ရမှလားတက်ရမှလားဒါနပြုလဲပဲကိလေသာရံသူကိုနိုင်အောင်တက်ရတာပဲမှားရလားသီလစောင့်တည်းရဲ့လဲဘသူကိုနိုင်အောင်တက်ရတာသမ္ပဒပွားများရင်လဲကိလေသာကိုနိုင်အောင်မတက်ရတာလားတက်ရတာလားเอวิปัตตนาลุ้มมากิเลสเอาไหนเอาตัดยาระมโหมั่ยล่ะရှင်ก็ရှင်แหละวิปัตตนาสุราก็รอทุบย้อเสียหลุดีล่ะวิเวทังปัตตติติวิปัตตนาลุ้มไม่ย้ออูล่ะไอ้เนาะอตุรุปะปะชุบิรอมิมิรอกิเลสตาเตียริโหบาลุยะมาแลเปยะมาบาลุยะมาเด้အကိလေသာဆိုတာပေါင်းရမယ်တရားလားပယ်ရမယ်တရားလားဟောဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးဟာကိလေသာမာရင်တော့ကိစ္စတိတိမေခောမဟုတ်ခဲ့ဘူးလားပြောပါတယ်တော့အေးဟုတ်ပြီဟမ်ကဲလိုက်ဆိုကိလေသာမာရင်တော့ကိစ္စတိတိမေခောသဘောပေါက်ရဲ့လားကိလေသာကိလေသာတိဟုသောစေဘာသောကိလေသာတရားတို့ကိုမာရင်တော်တတ်လျက်ကိစ္စတိတိသောတဤဣတိတတ္တမထို့ကြောင့်မေဃောမေဃမြည်တယ်မှန်ရဲ့လားမေခင်ဆိုတာကဘု து ကိုတတ်တာတော့ကိလေသာကိုမတတ်ရတာလားတတ်ရတာလားလောဘကိလေသာဒေါသကိလေသာမောဟကိလေသာမှန်ရဲ့လားအဲဒီဒီမှာကြည့်လိုက်တဲ့အချိန်ကကြတော့မိမိတို့ကဒါနပြုလဲပဲအဲ့တော့ဘယ်ကိလေသာကိုတတ်ရတာလဲမစ္စရိယပြောပါတယ်လေမစ္စရိယကိလေသာကိုတတ်အောင်မတတ်ရတာလားတတ်ရတာလားသီလစောင့်တည်တော့ဘယ်ကိလေသာလဲလောဘဒေါသနေအောင်မတတ်ရတာလားတတ်ရတာလားအိုးတခါတခါလေးဒုရဂရမတွေကသီလစောင့်တည်နေတဲ့အချိန်ခါပဲမှန်ရဲ့လားအခက်မတင်တဲ့အချိန်ခါကျတော့ဒေါသလေးတွေဖြစ်ပြီးတော့မလာဘူးလားโอ้ไอ้โธดาลีนี่ผิดล่ะเองโธดาลีนี่ไม่จีทั่วออกนอกก็บาไล่ย่าล่ะอติญญานเปาะบาได้เนาะโอ้ไอ้ไอ้อติญญานก็တော့ง่ามาทีลายีเนี่ยง่ามาทีลาอยู่ราดามั้ยล่ะง่ามา10ปาทีลายีเนี่ยง่ามาโธดาผิดหลุไม่ก้าวมาสู่တော့
ဟုတ်ပြီ။အဲ့တော့ဒေါသကကြီးထွားပြီးတော့လာသေးလား။ဒါကြောင့်ဘုသူ့ကိုနိုင်အောင်တက်ရတာတော့ဒေါသကိလေသာကိုနိုင်အောင်မတက်ရတာလားတက်ရတာလား။ဒီသဘောပေါက်ရလား။ဤတည်းကြောင့်လောကမှာကြည်လိုက်တဲ့အချိန်ကကြတော့လောဘဒေါသမောဟအစရှိတဲ့ကိလေသာဘယ်နှပါးလဲ။ဒီ7ပါးကိုဘာလို့ ਆ မှာဒီ7ပါးကိုမိမိတို့ကတတ်နိုင်တာတခြားလားမေခင်လား။မေခင်ကလားကိလေသာကိုလည်းတတ်နိုင်တယ်နိဗ္ဗာန်ကိုလည်းသွားနိုင်တယ်မှန်ရလားပြောပါတယ်လေကိလေသာ7ပါးကိုလည်းတတ်နိုင်တယ်မေခင်နိဗ္ဗာန်ကိုလည်းသွားနိုင်တယ်နိဗ္ဗာန်ကိုလည်းမသွားနိုင်တာလားသွားနိုင်တာလားအေးသဘောပေါက်ရလားကဲအဲ့တော့လောကမှာကြည်လိုက်တဲ့အချိန်ခါကျတော့ကြည်စံအောက်ရလားအဲ့တော့လောကမှာတတ္တဝရိယခန္ဓာဘဏ္ဍပါယခန္ဓာဘဏ္ဍပါယတာလို့ဟိုဒီခန္ဓာငါးပါးရထားလိုက်တဲ့အချိန်ကကြတော့ဘယ်သူနဲ့နေရတာလဲခန္ဓာနဲ့ပြောပါနဲ့လေဒီခန္ဓာကြီးနဲ့နေရလိုက်တဲ့အချိန်ကကြတော့မိမိရဲ့ခန္ဓာကိုပြုစုစောင့်ရှောက်ပြီးတော့မနေရဘူးလားမခင်လို့လားခင်လို့လားခင်တာကဘာကိလေသာတဏ္ဏဘာကိလေသာတဲ့တို့သိလို့ခင်တာလားမသိလို့ခင်တာလားမသိတာကအဝိဇ္ဇာပုံလွှမ်းပြီးတော့မလာဘူးလားအဝိဇ္ဇာပုံလွှမ်းလာလိုက်တဲ့အချိန်ခါကျတော့အမြင်မှားတဲ့တရားလာတာလားမိစ္ဆာဒိဋ္ဌိလာတာလားဟောဒီတော့ဒိဋ္ဌိကိလေသာမလာတာလားလာတာလားဒီဒိဋ္ဌိကိလေသာရှိနေရင်တတ္တဝါတွေကမဲ့ဖို့နိဗ္ဗာန်ရဖို့ဆိုတာလွယ်ပါမလားမလွယ်ပါလွယ်ကြရဲ့လားရှင်ကိုရှင်းရဲ့လားအေးဒါကြောင့်တတ္တဝါတွေဟာအဲ့တော့တကြားနဲ့ကြုံဖို့အရေးကြီးတာလားဆရာကောင်းနဲ့လားဘာကဘာနဲ့ကြုံဖို့အရေးကြီးတာဆရာကောင်းနဲ့မှန်ရဲ့လားဆရာကောင်းနဲ့ကြုံမှစုံမှသာလျှင်ကိလေသာကိုမပယ်နိုင်တာလားပယ်နိုင်တာလားပင်နိုင်နေတဲ့မှန်ရလားဧရမေကြည့်လိုက်တဲ့အချိန်ကကြတော့ဩဒီလိုလောကမှာမိမိတော်မဟာကပိနမထေမြတ်ပြောပါလေလေမဟာကပိနမထေမြတ်ရဲ့အလောင်းတော်မဟာကပိနမင်းကြီးပြောပါလေလေမဟာကပိနမင်းကြီးဆိုတာမရှိတာလားရှိတာလားဟိုနန္ဒမောသောလေးရောက်တာနဲ့တပြိုင်နဲ့ဩဒီတော့မင်းကြီးယောက်ျားတွေမှတ်ရလားမင်းကြီးယောက်ျားဘယ်နှယောက်လေးယောက်ဘယ်နှယောက်တလဲအလွန်မြင်းစည်းကျွမ်းကျင်တဲ့မင်းကြီးယောက်ျားပေါ့မှတ်ရလားပြောပါတယ်လေအလွန်မြင်းစည်းကျွမ်းကျင်တဲ့မင်းကြီးယောက်ျားဘယ်နှယောက်ပါလိမ့်အိုးနန္ဒမောသောလင်းယောက်ပြီဆိုရင်ဘာရှာခိုင်းတာလဲဘုရားတရားတန်ခါယရဏသုံးပါပြောပါတယ်လေ။အဲယေရဏသုံးပါကမရှိတဲ့ချိန်လားရှိတဲ့ချိန်လား။လောကမှာဂေါရမဗုဒ္ဓမြတ်စွာဘုရားကလည်းပွင့်ပါပြီ။မပွင့်တာလားပွင့်တာလား။လောကမှာဂေါရမဗုဒ္ဓမြတ်စွာဘုရားအေးပွင့်လို့ဇေတွန်ရောင်ပေါင်းလို့ပါ။တထေကျောင်းမှာဇေတွန်ရောင်ပေါင်းပါကြောင်းတယ်လို့ဒီတော့ရောင်ပေါင်းတရင်ကျောင်းမှာတရင်သုံးပြီးတော့မနေတာလားနေတာလားတရင်သုံးနေပြီတဲ့မှန်ရဲ့လားဒါပေမဲ့လို့မဟာကပိတံမင်းကြီးဟာဘုရားပွင့်လို့ပွေမှန်းလည်းမသိပါသိရဲ့လားဟိုတနိုင်ငန်းနဲ့တနိုင်ငန်းကလည်းအလွန်တရာမှာဝေးကွာလိုက်တဲ့အချိန်ကကြတော့ဟုတ်ရဲ့လားဟိုခင်ဗျားတို့အခုကဲလို့အင်တာနက်တွေဖုန်းတွေမက်ဆေ့တွေမရှိတော့အလုပ်ပါအဲ့ဒီတုန်းကရှိလားဘုရားလက်ထက်တုန်းကရှိလားမရှိတော့ခင်ဗျမြင်းတီတော်ခြေတီတော်ဒီပဲလိုက်အဲ့တော့မလွှတ်ရတာလားလွှတ်ရတာလားတရင်စကားကြားဝရန်တွေတရင်ယူဖို့ရန်တွေမလွှတ်ဘူးလားအိုးသဘောပေါက်ရဲ့လားအိုးဗုဒ္ဓမလေးကတယူစနာမှတ်ရဲ့လားယောဒုတိယနေ့ကြတော့တတိယနေ့ကြတော့โอ้ตะนี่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 บลาวตูตวาเรตะยูสนาไม่ตูล่ะ
ยูสนาตุตุบิรตวาโดเลยเวตุยยะล่ะอมมะลีตวาโดเลยสุมะตุยบาพะยาตุโยคีเนี่ยแหละเนาะต่ายเมียนแหละมะไก่ผู้ดีนี้เวสกั้นป่วยกาเอ๊ะตะนี้ตะนี้ตะยูสนาตุตุบิรตวาโดเลยเอ๊ะบามะตุยดาแหละยะระณา ยรณะ3ပါးပြောပါတယ်လေဘုရားယရณะဘုရားယရณะဘယ်နှပါးဘုရားဒီယရณะ3ပါးမှတ်ရလားဩလောကမှာပွင့်ထွန်းပြီးတော့မနေတာလားနေတာလားနေပါဘုရားလောကမှာကြည့်လိုက်တဲ့အချိန်ကကြတော့ဘုရားယရณะတရားယရณะသံဃာယရณะယရณะ3ပါးကလည်းပဲပွင့်ထွန်းနေပါပြီမှတ်ရလား ဒါပေမဲ့လို့ဟုတ်ရလားမဟာကပိနမင်းကြီးတို့နေတိုင်းနိုင်ငံကတော့ပစ္စံတရေသဘောပါပြောပါတယ်လေပစ္စံတရေဆိုတာဘာတော့သာသနာမရောက်တဲ့နေရာပြောပါတယ်တော့သာသနာရောက်လို့လားမရောက်လို့လားအေးဒါကြောင့်ကြည့်လိုက်တဲ့အချိန်ကကြတော့ ဒီတော့မဟာကပိနမင်းကြီးကလည်းကြည်လိုက်တဲ့အချိန်ကကြတော့ဩတဏိယနုယနုတဏိတွင်နုတွင်နုနဲ့ဩနေစဉ်နေစဉ်မှတ်ရလားစိတ်ပြည့်ရလားနေစဉ်မရှာတာလားရှာတာလားရှာလိုက်တာတွေ့ရလားမတွေ့ပါမှတ်ရလားအေးဒါနဲ့ကြည်လိုက်တဲ့အချိန်ကကြတော့နောက်တဏိနန္နေမို့တော့လင်းရောက်လာလိုက်တဲ့အချိန်ကကြတော့ အဲ့တော့မဟာကပိနမင်းကြီးကလည်းပဲသူပတ္တမင်းကြီးကိုစီးမယ်ပြောပါတယ်လေအမတ်တထောင်ကလည်းမြင်းကိုစီးနဲ့ပြောပါတယ်လေအမတ်ပေါင်းဘယ်လောက်တယ်တို့အမတ်ပေါင်းတထောင်နဲ့မှန်ရလားအမတ်တော်တထောင်ကလည်းပဲမြင်းကိုစီးနဲ့ဟုတ်ရလားကတဏိကြတော့ဥယျာဉ်တော်ကိုမထွက်တာလားထွက်တာလားဘယ်ကိုသွားကြ ဥယျာဉ်တော်မှန်ရလားဥယျာဉ်တော်သွားလိုက်တဲ့အချိန်ကကြတော့ဥယျာဉ်တော်ရောက်လာလိုက်တဲ့အချိန်ကကြတော့အော်ဒီတော့အဲ့တော့မဟာကပိနမင်းကြီးကအမောင်တို့တဲ့အဲ့တော့လောကမှာခီးသွားပုဂ္ဂိုလ်များကိုကြည်ကြစမ်းပါမပြောဘူးလားဘာကိုကြည်ခိုင်းတာလဲခီးသွားပုဂ္ဂိုလ်များကိုကြည်တဲ့အဲ့ဒီပုဂ္ဂိုလ်များလာလို့ရှိရင်ဖြင့်တရင်စကားလေးများကြားရမလား မှန်ရလားဘသူကမျောနေတာအေးမာပါတယ်လို့မာကပိနမင်းကြီးကမမျောဘူးလားကဲအဲ့တော့မာကပိနမင်းကြီးကအဲ့တော့ဥယျာဉ်တော်ကနေကြည်လိုက်တဲ့အချိန်ကကြတော့ကုန်းတယ်လဲကြီးကလည်းပဲလှဲ့တာကြီးကလည်းလာကုန်းတယ်ကြီးကဘာလုပ်လားရောင်းဝယ်ဖို့ရမလာတာလားလာတာ ကုန်းတယ်လာရမြင်လိုက်တဲ့အချိန်ကကြတော့မမင်းကြီးကအမကြီးတို့တဲ့သွားသွားဟိုကုန်းတယ်ခေါင်းဆောင်ကိုသွားပြီးတော့ခေါ်ခဲ့ကြစမ်းပါတယ်တော့ကုန်းတယ်ကိုမမြင်ရတာလားမြင်ရတာလားကုန်းတယ်ကိုမြင်လိုက်တဲ့အချိန်ကကြတော့ကုန်းတယ်ကိုသွားပြီးတော့ခေါ်ခိုင်းပြီးမှတ်ရလားခေါ်လာလိုက်တဲ့အချိန်ကကြတော့ဘုရင်ရှိတော်မော်ရောက်လာလိုက်တဲ့အချိန်ကကြတော့အမောင်တို့တဲ့ ဘယ်တိုင်းဘယ်ပြေကလာခဲ့တယ်လဲမမေ့ဘူးလားအရှင်မင်းကြီးတဲ့ကျွန်တော်မျိုးတွေကယူဇနာ120ကွာတဲ့တိုင်နိုင်ငံကလာခဲ့ပါတယ်မှန်ရလားဘယ်ကလာခဲ့တယ်လဲကောသလတိုင်းပြောပါတယ်လေကောသလတိုင်းကနေမလာခဲ့တာလားလာခဲ့တာယူဇနာပေါင်းဘလောက်ဝေးတယ် ယူဇနာတရား20အထက်မှာရှိပါသေးတယ်မှန်ရလားအဲ့အဲ့လောက်ဝေးတဲ့အဲ့တော့တိုင်းနိုင်ငံကမေတော့လာခဲ့ပါတယ်တဲ့ကျွန်တော်မျိုးတို့တတိုင်းဝင်းတတိုင်းထွက်တပြည်ဝင်တပြည်ထွက်နဲ့လာခဲ့ပါတယ်မပြောဘူးလားအမောင်တို့တဲ့ဒီလိုဆိုရင်ပြင်မင်းတို့မှလည်းပဲဘယ်လိုများထူးခဲ့တဲ့သတင်းစကားလေးများကြားခဲ့ပါသလဲမမေ့ဘူးလားဘသူကမေးလိုက်တာ မင်းကြီးကမမေးတာလားမေးတာလားဒီလိုမေးလိုက်တဲ့အချိန်ကကြတော့ကုန်းတယ်ခေါင်းဆောင်ကပြောပြီးပြောဘသူကလဲ
ကိုယ်နေကောင်းကမပြောတာလားပြောတာလားအရှင်မင်းကြီးတဲ့အဲ့တော့ကျွန်တော်မျိုးတို့အဲ့တော့ကောင်းသောသတင်းစကားကိုကြားခဲ့ပါတယ်ပါတယ်လို့ကောင်းသောသတင်းစကားကိုကြားခဲ့ပါတယ်လို့မပြောဘူးလားအရှင်မင်းကြီးဒီကနေ့ယူဇနာတရားနဲ့ဆက်တဲ့မှာဝေးကွာတဲ့ကိုယ်တော်လာတိုင်းမှာမှန်ရဲ့လားပြောပါတယ်လေ ဒီကောဒလာတိုင်းမှာဟောရလားအဲ့တော့ကောဒလာတိုင်းမှာလည်းကြည်လိုက်တဲ့ချိန်ကကြတော့စေတွန်ရောင်ပေါင်းတတိယကျောင်းမှာဘုရားရှင်ကိုရောမြတ်ကြီးပွင့်ထွန်းပြီးတော့လာပါပြီပြောပါတယ်လေဘုရားပွင့်ပြီလို့မပြောလိုက်ဘူးလားသောတင်စပတိစ္ဆာတတ္တေစာဥပ္ပဇ္ဇတိသောတဝိညာဏဒိဏံသင်္ကနိဖတ်တော်ဖတ်တာပစ္စယဝိရဏဝိရဏဒီပေါ်ပြီးတော့မလာဘူးလား ဟာဝိရဏလေသောမနတဝိရဏပေါ်ပြီးတော့မလာဘူးလားဟောဘုရားဆိုတဲ့အတန်လေကြားလိုက်တဲ့အချိန်ကကြတော့ပီတိ၅မျိုးကွမ်းစီတိပမာမှန်ရလားပီတိ၅မျိုးဖြစ်ပြီးတော့လာလိုက်တဲ့အချိန်ကကြတော့ဩမာကပိနာမင်းကြီးတရိလက်တလူဖြစ်သွားတယ်မဖြစ်တာလားဖြစ်သွားတာလားဖြစ်သွားတယ်တဲ့အဲ့တော့တရိလေးပြန်ရလာလိုက်တဲ့အချိန်ကကြတော့အမောင်းတို့ အသင်တို့ဘယ်စကားကိုများဆိုကြပါသလဲငါကိုတဖန်ထပ်ပြီးတော့ပြောစမ်းမှာတတော်ဦးတင်စမ်းမှာမပြောဘူးလားပြောပါတယ်အဲဒုတိယချိန်တတော်ဦးတင်မြန်တော်လည်းပဲမင်းကြီးကအလွန်တရားမှကြားနာခဲ့ရတဲ့အတန်ဖျားဆိုတဲ့အတန်ပြောပါတယ်လေဖျားရနာဆိုတဲ့အတန်ကလေးကိုဘာဖြစ်လိုက်တာမကြားရလားကြားရလား အလွန်ကြားရခဲ့တဲ့အတန်ကလေးကိုကြားလိုက်တော့သူကြားခြင်းတဲ့အတန်ကလေးကိုကြားရလိုက်တဲ့အချိန်ကကြတော့အော်အဲ့တော့ဒုတိယတပန်းတတိလက်ပြန်မလက်တာလားလက်တာလားအဲ့လိုသုံးချိန်တိုင်တိုင်တတိလက်သွားတဲ့ဘယ်နှချိန်တိုင်တိုင်လဲသုံးချိန်တိုင်တိုင်မလက်တာလားလက်တာလားအဲ့အဲ့ပြန်လဲပြန်ပြီးတတိယလာလိုက်တဲ့အချိန်ကကြတော့အမောင်တို့မင်းတို့ပြောတယ်တရင်စကားထပ်ပြီးတော့သရုပ်တင်စမ်းပါလေးချိန်မြောက် လေးချိန်မြောက်တရုံးမတင်ရဘူးလားဒီတော့မှအရှင်မင်းကြီးတဲ့လောကမှာဂေါတမဘုဒ္ဓမြတ်စွာဘုရားဟာလောကမှာပွင့်ထွန်းပေါ်ပေါက်လာပါပြီပြောပါတယ်လေဂေါတမဘုဒ္ဓပွင့်ထွန်းတည်ပါပြီလို့မပြောတာလားပြောတာလားအိုးအဲ့လိုဘုရားဆိုတဲ့အတန်လေးကြားလိုက်ရလိုက်တဲ့အချိန်ကကြတော့ဟာအောင်မလီငါမျောလင်းတောင်းတနေတဲ့ဘုရားတော်တွေ့ပြီတဲ့မှန်ရလား ကဲသဘောပေါက်ရလားတကြလားနားနဲ့ကြားလိုက်ရတာလားအဲ့လိုနားနဲ့ကြားလိုက်ရတာနဲ့တပြိုင်တည်းအော်အဲ့ဒီကုံသေးတွေကိုလည်းကြည့်လိုက်တဲ့အချိန်ကကြတော့အတပြာတသိန်းစုချလိုက်ပါလေပါတယ်လို့အတပြာတသိန်းနဲ့စုမကြတာလားကြတာလားကြည့်နော်ဘာသာလေးကြားလိုက်ရလို့ဘုရားဆိုတဲ့အတန်ကလေးကြားလိုက်ရုံနဲ့တပြာတသိန်းမရတာလားရတာလား ရပြီမရဘူးလားကဲဒီလိုကြည့်လိုက်တဲ့အချိန်ကကြအမောင်တို့တဲ့မင်းတို့အချာအချာသောသတင်းစကားများပြောစရာများရှိပါသေးသလားမမေ့ဘူးလားအရှင်မင်းကြီးရှိပါသေးတယ်မပြောဘူးလားအရှင်မင်းကြီးဂေါတမဘုဒ္ဓမြတ်စွာဘုရားကလည်းပဲကောင်းသောစကားတစ္ဆာတရားကိုဟောကြားနေပါတယ်ပြောပါတယ်လေ ကောင်းသောစကားတစ္ဆာစကားကိုမဟောတာလားဟောတာလားဘာတရားတွေလဲတစ္ဆာတရားတွေကိုဟောနေပါတယ်လို့မပြောဘူးလားဟောတရားဆိုတဲ့အတန်လေးကြားပြန်တော်လည်းပဲသောတင်စာပတိစ္ဆာတတ္တေစာဥပ္ပဇ္ဇတိသောတဝိညာဏဒိဏံသင်္ကနိဖတ်တော်ဖတ်တာပစ္စယဝိရဏဘာဝိရဏလဲသောမနတဝိရဏပေါ်ပြီးတော့မလာဘူးလား အဲအဲ့ဒီလိုတရားသံကြားပြန်တော်လည်းပဲစောစောကဘုရားဆိုတဲ့အတန်လို့မိလျော့သွားပြန်ပြောပါတယ်လေတရားသံကြားတော်လည်းပဲသုံးချိန်သုံးကဘာဖြစ်သွားတယ်မိတယ်တဲ့မှန်ရလားအဲ့တော့စရုပ်တော်ချင်းရောက်လာလိုက်တဲ့ချိန်ကကြတော့အမောင်တို့မင်းတို့ဘယ်စကားကိုဆိုလိုက်ပါသလဲမမေ့ဘူးလားမေ့ပါဘူးပြီးတော့ရှင်မင်းကြီးတဲ့ဂေါတမဘုဒ္ဓမြတ်စွာဘုရားဟာ တစ္ဆာလေးပါးတရားတော်တွေကိုဟောနေပါတယ်ပြောပါတယ်လေ
Tadewa wini yari go dia ye amya si daijui biro ma ni bare ma biola. Ah, omuli ngaja yine dia jaya bide ngalu jene dia do yaro ma buduaro. Ma gamina minya airo ma sinarala sinarala. Oh, diro kounere go adavia dade insu javia bio barele. Adavia balo su jale dao. ตะเต็งสู้ไม่จ่าล่ะสู้จ่าล่ะเกเปียกุนเตรีกุนดองไม่ย้อมหยาเตวูเค้าเนี่ยรู้อ้อดําบ่ล่ะลั่นล่ะบ่ยောက်ยาตั๋วไปรู้อะตะเปียณะเต็งยาบีไม่ยาล่ะยาล่ะจีเนาะกุนเตรีดีได้สู้ไม่ย้อมแม้เนี่ยดองเปลี่ยนลูกไม่ยาล่ะยาล่ะจีเนาะตะบ้อป่าวยาล่ะบาตันลีโหจาละยาลูก ยาสุเรตันเตยาสุเรตันไม่จ่าล่ะจ่าล่ะเกอหม่องโนเด้นอกดำยันตะรินสกาลีเมียสิบาดีดล่ะไม่มีอูล่ะมีครับอศีมินีสิบาดีเด้ไม่เปาะอูล่ะอ๋อโลกมาแล้วจิไล่เด้เฉิงกาจ่าတော့ตังกาเยเรณะปอท้นပြီးတော့มาณีบาบีเปาะပါတယ်လေ ဇီတော်ယောင်ပေါ်တတိကြောင့်မှာဘုရားရှင်ကိုရောမြတ်ကြီးဟာတန်ဃာတော်ပေါင်းမြောင်များစွာချမ်းယံပြီးလိုက်တဲ့ချိန်ကကြတော့ဘုရားရှင်ကိုရောမြတ်ကြီးကတင့်တယ်စွာစံပေပြီးတော့မှနေပါပြီမပြောဘူးလားဘသူတွေချမ်းယံတဲ့တန်ဃာတွေတဲ့မှန်ရဲ့လားဒီတန်ဃာတွေရဲ့တဲ့တရားတွေလားအရိယာတွေလားအရိယာတန်ဃာတွေချမ်းယံပြီးတော့မနေတာလားနေတာလား อ๋อดิรตังฆาสุเรอตันจะไล่เปลี่ยนดอเลยเวมหากัปปินาเมญีตริมะเมราละเมราละปะเนเจแกดาตะชาจองละตระเตยจองละตระเตยนี่แท้ตันพี่รอมะลาราละลาละตอดินสาปริสาตัตติสาอุปเสสติโตฏะเวญญานังบาสิกบ่เลยจ้าสิมะบ่ยะละบ่ยะละ ไอ้เจียเสกลีบ่ลาระเนี่ยจีซันมากัปปินาเมญีหาอลนเตยมาบีติริมะลาราล่ะอีติริมาผิดดาล่ะผิดดาล่ะโอ้จิตติมุญญีนี่ถ้าไม่ล่ะอ๋อเปียวไม่รู้ไม่ย่าไหนอ๋ออลนเตยมาวันเหมี่ยวตะเร่วันไม่เหมี่ยวล่ะไอ้นี่ตังกาสุเรอตันจายะเพียงดอเลยเวอะตะยาตะเต็งสู้จาเพียงอะตะยาบะลောက်แลเก้ 3 ရာသွားတယ်เนาะ 3 နေ့မရတာလားရတာလားရှင်ရောရှင်ရလားကဲဒါမဲ့ကြည့်လိုက်တဲ့အချိန်ကကြတော့အော်အဲ့တော့အကုန်တွေဒီမှာလဲကြည့်လိုက်တဲ့အချိန်ကကြတော့သုံးသိမ်ပဲတပြားမရတာလားရတာလားဟောဒီလိုဆိုရင်တော့အမောင်းတို့တဲ့ကဲဒီလိုဆိုရင်ပြဖရာယရဏတရားယရဏသံဃာယရဏလို့ခေါ်တယ်ယရဏအစစ်တော်ဘောလာပြီယရဏအစစ်တော်ပါတယ်လေ แกกูบ่อยู่อเมียนมาနိုင်ငံมาแลหลบบ่าบ่ป้อနေတာတော့เยรณาစစ်မရှိတာလားရှိတာလားဘုရားเยรณาเยรณาเยรณาစစ်မရှိတာလားရှိတာလားဒီတဲ့ကောင်းတဲ့เยรณาရှိသေးရဲ့လားရှိပါဘူးသဘောပေါက်ရဲ့လားဒီတဲ့ကောင်းတဲ့เยรณาလောကမှာမရှိတော့ဘူးเนาะရှိသေးရဲ့လား แกไอ้တော့มหากัปปินาเมญีตุโลจีนนี่แหละเยรณาชาลาเกราไม่ล่ะนี้สินี้สินมีติรอดิโหเล่ๆๆๆพี่รอชาไข้นาชาไข้ดอเลยย่ะเยล่ะอ๋อย่ะเมย่ะรอบดุทังกะกุนเนรีทังกะไม่ย่ะล่ะย่ะล่ะอ๋อดิรอเมญีกะเลยเวอลนเตยามาวาเหมี่ยวทวาบีมะวามะเหมี่ยวดาล่ะเหมี่ยวดาล่ะแกดิรอ ดิโลซุยินတော့အမောင်းတို့တဲ့နေုံနေုံမင်းတို့နန်းတော်ကိုသွားကြပြောပါတယ်လေနန်းတော်ကိုမသွားခိုင်းတာလားသွားခိုင်းတာလားဩဒီတော့ဘယင်းကြီးကလည်းပဲဘုရားယရဏတရားယရဏသံဃာယရဏယရဏသုံးမပွင့်ပြီလို့ကြားလိုက်တာနဲ့တပြိုင်နဲ့နန်းတော်ကိုငါမပြန်တော့ဘူးတဲ့ပြောပါတယ်လေဥယင်တော်ကနေဘုရားရှိရာ မသွားမှလားသွားမှလားယူဇနာပေါင်းကမလောက်လဲ120ကျော်กว่าဝေးတာမှတ်ရလား
อมัจจิโรเด้งาโรนันโทมะเปลี่ยนดอผู้เด้มิ้นโหนันโทล้วยพี่รองาทาแก่พี่เด้งาพะยาทังตั้วดอแม่บ่เปล่าล่ะบ่ถูกเปล่าไล่ตาอมัตตะทองโกทีนั้นอัตตะเรบิยะบ่ถูกอัตตาเด้อ๋อดิโลซุยอมัตตะทองก็แลบ่ดอลุล่ะดอลุล่ะบ่ดอลุล่ะดอลุล่ะเอ้ตบ่ป่าวยะล่ะ ปัญญามะสิโลล่ะสิโลล่ะปัญญาสิโลบ่มั่นแน่บ่ล่ะอมัตตะทองก็แลปัญญาแลสิเด้ดอแลดอเด้มั่นยะล่ะไอ้โลดอไล่เด้ฉิงก็จ่าတော့อะกูบะยินจีก็บ่ตู้ก็นั่นดิล้วยบิอมัจจิโรเด้อะเตนโนสีมาอุจจุปิโรมาไอ้โรนั่นโนมาหนีแก่จ่าต้ายปีมาหนีแก่จ่างาไอ้โรพะยาทันตั้วรอเมมิญญะอกงส่นมิญญะบ่าเด้อ ที่เนาะเยรณาตุมะอาจารย์จ่าดาเนี่ยนั่นเนาะกูไม่เปลี่ยนเนาะบุเปลี่ยนได้ล่ะอ๋อมะลีมีพยาธิตั้วนึกเสร็จได้ล่ะตะกายีดิขะมยารู้สวยเนาะนึกเสียเอามาบ่าอ๋อเดขะมยารู้สวยเนาะตั้วเอามาบ่าขณะนี้เนาะนี่บ่าวพยาสร้างมาบ่าวพยาดีเนาะตั้วนึกเสร็จพยาสิพยาเนี่ยนี่มาบ่ามานี่มาละนี่มาล่ะอะกูมากับพี่น่ะเมญีดานึกเสร็จเสียหลูได้ล่ะ ไม่เบี้ยวล่ะทีเราอมัตตะทองก็เลยเว้ยอ๋อตําแหน่งตรุอุเตญญาบีจีเนาะเดี๋ยวนี้เดี๋ยวไต่มินล่ะไม่ไต่มินมุเนาะเอาเถอะมะล่ะอมัตตะทองลงออกมาไต่มินเว้ยเนี่ยอศีมินนี่เด้จนเรามิวดูแล้วเว้ยนั้นโดกูไม่เปลี่ยนหลูบ่าหอบ่ะเก้ตรุไต่มินท่าล่ะตรุโหลแล้วบ่าเด้อ จนเอาမျိုးတို့လည်းနန်းတော်မပြန်တော့ဘူးတဲ့မှန်ရလားနန်းတော်မှာအဲ့တော့အမတ်ကတော်တွေဘယ်လိုပဲနေနေနေခဲ့ပြီစီတော့ကျွန်တော်မျိုးတို့လည်းပဲအရှင်မင်းကြီးနဲ့ပဲတပါးတည်းလိုက်တော့မဲတဲ့အရှင်မင်းကြီးတော်တွေ့ရင်ကျွန်တော်မျိုးတို့လည်းတော်ထွက်ပါမယ်အရှင်မင်းကြီးရဲ့ပါရမီကိုပဲဖြေပါမယ်မပြောဘူးလားဩအဲ့လိုပြောလိုက်တော့မင်းကြီးကဤကွာတဲ့ကဲဒီလိုဆိုလဲမင်းတို့လိုက်မဲဆိုရင်လည်းလိုက်ခ
Yeranabanaba. Yeranadumago, Majinulola, Ginulola. Yeranadumago, Ginulolo, Eri Yeranadumba, Yadanli, Ujayone, Adaviaco, De Mibiaji Galevalu, Male. Suma Bimala, Bimala. A good mini, a bala bile daro. Adavia don de, Mabira la Birala. E, the Boba Yala. Kerami don name baby like the Jinga Jara. Mondo, Laja Laja do. Ke, a bayago, Yimambiro, ma, daughter Jazo. Daughter B. Buduri daughter daro. Aluba, Buduri daughter daro. E, ayo, a go, no, ma, gabina, mini, ne, Buduri do. A madder town, bio, varele. A madder town, doma tradala, tradala. Dodo dale de jinga jaro. O mi guzine sibilo no, madwajarala, dwajarala. O dale de jinga jarole. Mi jiga, don dan, bio, varele. Nibena danero. O mi jiri ala jila de jinga jaro. Demi demi male, lon jije vare. Majerala, jerala. Varele. Nigeria, Lomajira, la Girala. Gigere, Mayala. Oh, but a mam yejigo yao, Miaudala, Yaudala. Eh, but a mam yejigo yaula, like the Jinga Jarala, Mijiale, along Gijevare, Lomajera, la Girala. Bobayala, Anangale, Longe, Zaugale, Lone, Mayala, Yo Varele. Anangale, the user now, Lauje, did it. Mayala. Saugale, the use an allow netter it. A negale below there. The use an answer of an amino. Sado mine, the use an answer of a laule. Eh, a negale sado mine netter it. Odamola, a jegale sado mine jeder it. K. Magabina menine, ayo amata tau, dimia jigo, belugu mele. Eh? The boba yala. Singo jela. ကဲအဲ့တော့ကြည့်လိုက်တဲ့ချိန်ကကြတော့အမကြီးတို့တဲ့အဲ့တော့မြေကန်းနာမမကြီးလိုက်တဲ့ချိန်ကကြတော့လေတို့ပေါင်းတို့များစီကြရဲ့လားဩအဲ့တော့အမကြီးတွေလည်းရှားလိုက်တဲ့ချိန်ကကြရှင်မင်းကြီးတဲ့လေတို့ပေါင်းတို့ဆိုတာလည်းမရှိပါဖေယလေတို့ပေါင်းတို့ပါတယ်တော့မရှိပါဘူးဖေယလို့မပြောတာလားပြောတာလားဩအမကြီးတို့တဲ့လေတို့ပေါင်းတို့မရှိရင်တော့တို့ဘယ်လိုကူးမလဲ ไอ้တော့อ๋องาတို့ဟာงาพญาကိုยีมั่นပြီးတော့มาลาခဲ့တာဘယ်သူကိုยีมั่นน่ะพญาကိုမยีมั่นน่ะล่ะยีมั่นน่ะล่ะพญาကိုยีมั่นပြီးတော့ต้อถွယ်ลาခဲ့တာဖြစ်လိုက်တယ်အချိန်ကကြတော့อ๋อဒီမြက်ကိုဘာကြောင့်မကူနိုင်ရမှာလဲอ๋อမတွေ့တာล่ะတွေ့တာล่ะသူ့ကိုသူမယုံတာล่ะယုံတာล่ะဘယ်သူကယုံလိုက်တာတော့ဘယင်းကြီးကမယုံတာล่ะယုံတာล่ะ ကဲအဲ့လိုဘယင်းကြီးကယုံလိုက်တဲ့အချိန်ကကြတော့ဘယင်းကြီးကလဲပဲဟုတ်ရလားအဲ့တော့ဟိုမြင်းကိုစီးပြီးလိုက်တဲ့အချိန်ကကြတော့မြက်ဘက်ကိုမျက်နှာမူပြောပါတယ်လေမျက်နှာမူပြီးလိုက်တော့အဋိဌံမပြူတာလားပြူတာလားအဋိဌံသစ္စာအဋိဌံပြူပြီးလိုက်တဲ့အချိန်ကကြတော့ငါသည်ဘုရားကိုယီမှန်ပြီးတော့မှတော်ထွက်ခဲ့တာမှန်ပါ၏ဟုတ်တယ်မဟုတ်လားပါတယ်တော့ ဖျားကိုရီမှန်ပြီးတော့မှတော်ထွက်လာခဲ့တာဖျားနဲ့တွေ့ဖို့မှတ်ရလားဖျားသာသနာပေါ်မှာဝင်ဖို့ရငါတော်ထွက်ခဲ့တာမပြောတာလားပြောတာလားသဘောပေါက်ရလားအဲ့လိုသူကအသက်စာဒိဋ္ဌာန်မပြုတ်တာလားပြုတ်တာလားဩအဲ့လိုပြုတ်ပြီးလိုက်တဲ့အချိန်ကကြတော့ဩငါဘီဖျားကိုရီမှန်ပြီးတော့တော်ထွက်လာခဲ့တာဖြစ်တယ်အတွက်ကြောင့်ဟောဒီမြေကြီးဟာရေကဲ့သို့မဖြစ်ပါစေတည်းဘာတဲ့တို့ အဲ့တော့ရေကဲ့သို့မဖြစ်ပါစေတည်းဘာတဲ့တို့ရေကမြေဖြစ်ပါစေတည်းအတိတ်မထန်လားဒိဋ္ဌာန်လားအဲ့ဒါလိုဒိဋ္ဌာန်ပြီးလိုက်တဲ့အချိန်ကကြတော့ဘုရားရှိရာမှန်းပြီးတော့မှလက်ဥကလေးချီပြီးလိုက်တဲ့အချိန်ကကြတော့သစ္စာဒိဋ္ဌာန်မပြူတာလားပြူတာလားအဲ့လိုဒိဋ္ဌာန်ပြူပြီးလိုက်တဲ့အချိန်ကကြတော့ဩဒီတော့ဘုရားဂုံတော်တွေကိုအာယုံပြုပြီ ဘာကုံတော်လေးဣတိပိသောဘဂဝါအရဟံသမ္မသံဗုဒ္ဓောမဆိုတာလားအာယုံမပြူတာလားပြူတာလား
Aranza Bogwazo Govado Gono Rigo Ayo Bubiroma Paya Goleo Chimbo Laita Mayala Ailu Ayo Yubiroma Payanjiale Yalungli Wombe Ailu Mieno Gosibila Dajinga Jara Mingo Hone Maumi Mamaunala Maunala Yingale Hone Mabirala Birala O Mibila Mayala The Usana Jewonde ไอ้เหรอเมียหัวแกมาขณะนี้เนี่ยยောက်ตัวบาเรไม่ยောက်ดาล่ะยောက်ดาโอ้เมียตะทองลงผัดตัวไล่ตาจี้ไล่แต่เฉิงกาจ้ะรอเมียขวาตองมายีไม่สิวะเมียขวาตองบาเรเด้อเอ้าบ่ตุ้ยเยตะโกเลยพะย่าเยตะโกบุทธะเยกုံดอตะโกเปาะบาเรเลยพุทธะกုံดอตะโกอ่ะจี้ไล่แต่เฉิงกาจ้ะรอเมียขวายีที่เยล่ะไม่ที่บาตะบ้อป่าวเยล่ะ เออหลุนเนี่ยแกมิ้นนี่อ่ะไม่ตั้วล่ะตั้วล่ะโอ้ดีรอพระญาติของเรามีอาจีก็เลยนั่นๆโมดอลิ้นยောက်ลาไล่ได้เฉิงกาจ้ะรอชวยญานเนาะกวนยเปลี่ยนไล่ได้เฉิงกาจ้ะรอมากัปปีนาเมญีเนี่ยอมัตตะทองมะเมนาล่ะเมนาล่ะพี่รอพระญาติของเรามีอาจีก็เลยตาวดีปิมมอสีดวนยောင်ป้องตะทีจองกันนี่พี่รอมามาเยล่ะตะเบิดะลุงเนี่ยไอ้รอติงงั้นโกยုံปี้ไล่ได้เฉิงกาจ้ะรอตัตติยะเมกะ กันนาบีก็เป็นอย่างเมญีก็นี่พระองค์ก็สร้างนี่ปฏิวาสร้างน่ะจีเนาะพระองค์ก็เลยไปลั้นก็นี่ลาไปတော့มากัปปินาเมญีကိုไม่จูราล่ะจูราล่ะพระองค์ก็เลยลั้นก็ลาสร้างน่ะเนาะมาเยล่ะยูสนาเตยะ 不多少呢？你说别么少呢？了少呢？哦，当年四十多来得进啊，叫到土地啊，灭过要变，要完了嘞。哦，土地啊，灭要变到那边进来得进啊，叫到立天么，房里下边到那边对也啦，没对吧？没也啦。第六么对来得进啊，叫到嘞土地啊，灭叫到那边，哦也啦，哦我。 โดดถอยลาเกดาก็ตะชะหมอเตียโกยิมั่นพี่รอมาโดดถอยลาเกดาเปาะบาเรเลยเตียโกหลูลุเตียโกอโลชิลุเตียยาจินลุมาเยล่ะไอ้เตียโกยิมั่นพี่รอมาโดดถอยพี่รอมาลาเกดาล่ะโหซ้อๆหลุติสสาเดดาไม่อยู่ดาล่ะอยู่ดาล่ะติสสาเดดาอยู่เด้มาเยล่ะไอ้หลุอยู่ไล่เดเฉิงกาจ้ะรอ โยบาริธรรมปิゅเดติสสาริธรรมไม่ปิゅดาล่ะปิゅดาล่ะไอ้หลุติสสาริธรรมปิゅพี่တော့มาเตียกုံတော့6ပါးမှန်ရလားမအောင်မိတာလားအောင်မိတာလားတွေ့ခါတစတရားကုံတော့ဘယ်နှပါးလဲအဲ့ဒီ6ပါးကိုအဲ့တော့အာယုံပြုပြီးလိုက်တဲ့အချိန်ခါကျတော့ဟောအဲ့ဒီမြေကြီးကိုဖြတ်ကူးလိုက်တာမြင်းခွာတောင်းမှရေမဆွတ်ပါဆွတ်ကြလား မဆိုးဘူးတယ်ဗျာမြေပနစင်းရပဲလေနစင်းမရတာလားရတာလားတတ္တယမြေရောက်ပြန်တော့လည်းပဲထိုနီးတူစွာမှတ်ရလားအဲ့ဒီကြတော့တခြားလားတန်ခါဂုံလားဩငါတော့ထွက်လာတာတန်ခါဂုံကိုတန်ခါတော့ရှင်မြတ်ဒီဂုံကိုရည်မှန်ပြီးတော့မှတော့ထွက်ပြီးတော့လာခဲ့တာဆိုပြီးတော့တစ္ဆာဒိဋ္ဌံပြုပြီးလိုက်တဲ့အချိန်ကကြတော့တန်ခါဂုံတွေကိုအောင်းမေးပြီးတော့မှတတ္တယမြေကိုမကူးတာလားကူးတာလား แกไอ้เมียกูเปลี่ยนတော့လဲမြင်းกว่าရေစွတ်ကလားแกအလွယ်တကူနဲ့မရောက်တာလားရောက်တာလားအိုးမြေကမ်းနာလဲပေါ်လေတက်လိုက်တဲ့အချိန်ကကြတော့ရောင်ကြီးတွေကဖြားနေပြီပြောပါတယ်လဲပြန်ရှင်ကတော့မြတ်ကြီးကလဲပင်ကြောင်းမင်းအနီးကနေပြီလိုက်တဲ့အချိန်ကကြတော့ရောင်ကြီးတော့၆တွယ်ကွန်မြူပြီးလိုက်တဲ့အချိန်ကကြတော့မဟာကပ္ပိနာမင်းကြီးကိုစောင့်ပြီးတော့မနေတာလားနေတာလား ဟာဒီအယောင်ကဒီအလင်းယောင်ကတဲထုခဲ့တဲ့အလင်းယောင်ပါလားနေဒီဟူသောအလင်းယောင်နဲ့တော့ဘယ်လိုနည်းနဲ့မှမဖြစ်နိုင်ဖြစ်နိုင်ရဲ့လားနေယောင်နဲ့တူရဲ့လားမတူဘူးတဲ့ဒီယောင်ကကြီးလိုက်တဲ့အချိန်ကကြတော့တပြက်ပြက်နဲ့ရွှေယောင်ကဲ့သို့မိမိတို့ကကြီးလိုက်တဲ့အချိန်ကကြတော့ယောင်ကြီးပဲနှစ်ပါးလေယောင်ကြီးတော့ကြောက်တယ်မကုန်မြူတာလားဟောသဘောပေါက်ရဲ့လားအဲ့လိုကွန်မြူလိုက်တဲ့
ยองจีรอจองเถกุมยุไลเถจิงกาจารอญองเมญีติเป็นลงมาสิ้นนี้เถญองยุติไกลเนี่ยแล้วเวอลงซงชวยยองนี่ตั้นพี่รอมามณีราล่ะมณีราล่ะพระเจ้าเลยยองจีรอจองเปล่าบาเลยยองจีรอฤกุมยุพี่รอมามณีอูล่ะตบบ่เปล่าล่ะไอ้โลยองจีรอฤกุมยุนี่ไลเถจิงกาจารอมากัปปินาเมญีกามายล่ะอ๋อดียองก็ดอกจะยองเนี่ยไม่ดูผู้อลนทุเกเรไอ้ยองเบ้เด้ไอ้ไอ้ยองชีอยากกูอุเดพี่รอมาตั้วล่ะล่ะมาตั้วล่ะตั้วล่ะอ๋อไอ้โลตั้วไลเถจิงกาจาร
ဟိုနောက်ကအမတ်တထောင်းကလည်းမင်းကြီးကဲ့သို့မလိုက်ကြဘူးလား။အိုးရှင်နာရောက်လာလိုက်တဲ့အချိန်ကကြတော့ဘုရားရှင်ကိုရောမြတ်ကြီးကဇံဝင်စားနေတာဘုရားရှင်ကပါတယ်တော့ဇံဝင်စားပြီးတော့မနေတာလားနေတာလားအိုးဒီတော့ဘုရားရှင်တော်မရောက်လာလိုက်တဲ့အချိန်ကကြတော့ဟာဒါဘုရားနဲ့တူတယ်တဲ့ရောင်ကြီးတော်တွေလည်းနေဝင်နေလိုက်တဲ့အချိန်ကကြတော့ဘုရားရှင်ကိုရောမြတ်ကြီးကိုဖူးရပါပြီမဖူးရတာလားဖူးရတာလားအိုးဒီတော့ဖူးရပြီသဘောပေါက်ရဲ့လားဒီတော့မှမာကပိနာမင်းကြီးနဲ့အမတ်တော်နေဦးချမကြတော့တာလားကြတော့တာလားကြတော့လိုက်တာမှတ်ရဲ့လားရှင်ကောရှင်ရဲ့လားဘုသူ့ကိုတွေ့ပြီဘုရားကိုမတွေ့ရတာလားတွေ့ရတာလားစက္ကုံသာပဋိစ္စရူပိစ္စဥပ္ပစေတိစက္ကုဝိညာဏဒိဏံသင်္ကနိဘတ်တော်ဘတ်တပစ္စယဘာဝေရဏသောမနတဝေရဏပေါ်ပြီးတော့မှမလာတာလားလာတာလားโอ้อูจาโลတော့မပြီးနိုင်ဘူးတဲ့ဗျမှတ်ရလားဘာဖြစ်လို့လဲជីညိုလွန်လို့တဲ့မှတ်ရလားတရားရှင်ကတော်မြတ်ကြီးကလည်းဇံဝင်စားနေလိုက်တဲ့အချိန်ကကြတော့ရောင်ကြီးတော်ကြောက်တွယ်ကွန်မြူနေလိုက်တဲ့အချိန်ကကြတော့အလွန်တရားမှជីညိုစရာကောင်းလိုက်တာမကောင်းတာလားကဲဒီတော့မင်းကြီးတို့လည်းอูจาလို့ပြီးနိုင်ရလားအုံမလီငါဖူးခြင်းနာဖူးရပြီတဲ့ငါတွေ့ခြင်းနာတွေ့ရပြီတဲ့အုံမလီငါဘွားတော့ဒီပြောပါ ਈ ငါဘွားတော့ပါတယ်ကဲမင်းကြီးအဲ့တော့ငါထီးနန်းနေစွန့်အချိုနှက်ပြီတဲ့ပါတယ်လေတို့တကကြီးတွေရောစွန့်မဲလို့မြန်ကြံပြီလားအတကကြီးတွေဩတကကြီးတယောက်ကတော့ကြံတော့ကြံပါပြီဖျားတဲ့မဆိုးဘူးဗျာတကကြီးရဲ့ပြောဖို့ရသေးတယ်ဟုတ်တယ်မို့လားဟိုဘက်ကတကကြီးတွေဩဗျာဒီရောတုတ်တုတ်ကိုတကမာကြီးတွေခမည်းတော်ရိုက်ထုတ်ဒီတကကြီးတွေထွက်ကိုမထွက်ဘူးတွက်ပါမလားမဟာကပိနာမင်းကြီးတော်တိတ်မကွာဘူးရတကကြီးတဲတကယ်ကြီးတွေဘသူနဲ့မကွာတာတော့လှုပ်ပါတို့တကယ်ကြီးလည်းကြဲကြဲလှုပ်စားမှာခင်ဗျားတို့ကလည်းဟုတ်တယ်မို့လားအဲမာကပိနာမင်းကြီးဘသူထံရောက်ပြီဘုရားတည်းမရောက်တာလားရောက်တာလားဩဒီတော့ဘုရားကရောက်လာလိုက်တဲ့အချိန်ကကြတော့ဩသူတို့အမောပြေကြပါစေမေတ္တာမပြန့်တာလားပြန့်တာဘသူကမေတ္တာဖြန့်လိုက်တာဘုရားကမေတ္တာမဖြန့်တာလားဖြန့်တာလားကဲဒီလိုဘုရားကမေတ္တာဖြန့်ပေးလိုက်တဲ့ချိန်ကကြတော့ဩဒီတော့မာကပိနာမင်းကြီးနေတယ်ကွာအမတ်တထောင်ဘာပြေသွားပြီမောမပြေတာလားပြေတာလားဩဒီအမောပြေပြီဆိုလိုက်တဲ့အချိန်ကကြဘုရားရှင်ကတော်မြတ်ကြီးကတရားကိုမဟောတာလားဟောတာလားဘုရားမဟောတာလားဟောတာလားကဲခန္ဓာကဘယ်နှပါကဲပြောယူဘက်ခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါလဲခန္ဓာငါးပါးမရှိတာလားရှိတာလားကြရင်ဒီကဏ္ဍငါးပါးကြီးကလည်းမြဲတယ်တရားလားမမြဲတယ်တရားလားမမြဲရင်ဖြစ်ပြီးရင်ဖြစ်ပြကဘာသစ္စာဩမြင်တဲ့ဉာဏ်ကသိသွားတာကသမုဒိယသိတော့ငြိမ်သွားတာကငြိမ်သွားတာကဒုက္ခပေါ်လာတာကနိရောဓမှတ်ရလားကျေဒီတော့မာကပိနာမင်းနဲ့အမတ်ဘလောက်လေအမတ်တထောင်မှတ်ရလားအဲ့ဒီအမတ်တထောင်မှာကြည်လိုက်တဲ့ချိန်ကကြတော့ကဲနားကဘာလှုပ်လဲညံကခန္ဓာမလှဲ့တာလားလှဲ့တာလားအဲ့လိုလှဲ့လိုက်တဲ့ချိန်ကကြတော့ခန္ဓာရှိဖြစ်ဖြစ်ညံအသိနဲ့မကြိုက်ဘူးလားကဲကြိုက်လိုက်တော့တခြားလားကိလေသာကိုပယ်နိုင်တာလား
Kili-dang-ma-be-ya-ma-la-be-ya-ma-la. O-dana-lo-de-bogu-dang-ba-gili-da-le. Me-sa-ri-ya. Ma-be-ya-u-la. Dila-sa-di-re-bogu. Lo-ba-ye-do-da-ye. Ma-ya-la. Ke-dama-ta-lo-de-bogu-ga. Tina-me-da-ye-o-de-sa-ye. Ma-be-na-mu-la. Ke-khanda-nya-vipa-dana-bha-ma-na-lo-de-bogu-ga-ba-be-ya-ma. Ke-ti-ye. Wizi kaisaye mabenai mula. Ailu benai lai de chinga jaro te chala doda banla. Magamina meni nende wa amada thang badi dwabi. Toda ba madira la dira la. Toda ba di dwa lai de chinga jaro. O no jirong no miya swa paya. Tavidyo duha yang piyukwen biwa paya. Masha wula. Magabina menyia ni yang piyukwen daung bi. Masha wula. O diro. Tiang singkro miya jika lewe. Anakadang tanya no jine ma jira la jira la. O di mene di emad rawa. Tengang tabi perikayari miya. Luge buye lalu nyane. Jira. Masha wula. O dia mana dekwa kori amat datang dia luge budhe, pesiga buda bat datang gule tapi dengan tuh, meluge dala luge dala, luge bare, maya la, kadawamnya swabian hitangan natang gule, meluge dala luge dala, kadawamnya swabian hitangan natang gule tapi dengan tuh luge bare, meluge gula. Erari upaya kami no, ini begusra dah jemasariya, mabiola. Lelah le monosan dan biro kolai dia cingal jaro, alonso deja la iha aduela. Tego binye ne biro iha adu meyara la yara la, yang tu ya dua bi, makabina menila, makabina tila, makabina mati, mabiola. เจ้าตัวบีบีอาเยี่ยมเจ้าตัวบีเปียวบาร์เลยเลยเกย์เยี่ยมเลยเจ้าตัวบีโดดดาบันเลยตีตัวบีสุรนันโดกูเปียนเลยอุ้มละดูดกันยี่เดียวมันเนี่ยเปียนสุยันนิสุฮะอะลูกบ้าเอ็งดูดกันยี่เดียวมันเล่มาละเล่มาละโอ้บาบิโรเล่มาโร อ๋อเสียงพยาดีดูดูว่ารู้ฮัลโหลบ้าดีดูดูว่ารู้บ้ารู้อ๋อนายโยสินลีริกาเจียนดีเดียพยาแต่พ่อเปล่าเหรอนายโยสินลีนี่มาเจียนอะไรเจียนอะไรสิงห์เสียเหรอเอ๊ะทำไมจีเลยเดชิงห์เจียรู้มากระบี่น้ำมีนี่เนี่ยมาดูทางบ้าดีด้วยเลยตัวเดียวมาดีด้วยละดีด้วยละ Eh, siapa lah? Kau yang cili sibit, taruh kau dia.